channel ပြည်သူများအားလုံးမင်္ဂလာပါရှင်ရှင်မဒီနေ့မှာတော့သူရယောဂနဲ့ပတ်သက်ပြီးတော့တည်တည်တည်တိုက်တဲ့အကြောင်းအရာလေးတွေပြောပြပေးသွားမှာဖြစ်ပါတယ်။သူရယောဂနဲ့ပတ်သက်ပြီးတော့တည်တည်တည်တိုက်တဲ့အကြောင်းအရာ၅ချက်ရှိပါတယ်။သူရယောဂဆိုတာပါလေ။ဘာကြောင့်သူရယောဂဖြစ်ရလဲ။သူရယောဂဖြစ်လာရင်နောက်ဆက်တွဲဆိုးကျိုးတွေနဲ့ဘာတွေခံစားရနိုင်လဲ။သူရယောဂအတွက်ဓာတ်နာရန်ရှောင်ကျင်ရန်အချက်တွေကဘာတွေလဲ။စတဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာပါ။ကျမကတော့ဒေါ်ဝေမမပါတိုင်းစီပညာရှင်တယောက်ဖြစ်ပါတယ်ရှင်သွေးပေါင်ခြင်းဘယ်လောက်ဆိုရင်သွေးလို့ယောဂလို့ပြောလို့ရပါတယ်လူတယောက်ရဲ့သွေးပေါင်ခြင်းကပေါ်သွေး120အောက်သွေး80ဆိုရင်ဒါဟာပုံမှန်ပဲလို့ပြောလို့ရပါတယ်ဒါပေမဲ့တယောက်နဲ့တယောက်အနည်းငယ်တော့ကွာခြားမှုရှိပါတယ်အဲ့လိုမှမဟုတ်ပဲနဲ့အပေါ်သွေးရလဲ140ကျော်နေမယ်အောက်သွေးရလဲ90ကျော်နေမယ်ဆိုရင်တော့ဒါဟာသွေးတိုးနေပြီလို့ပြောလို့ရပါတယ်။ဒါပေမဲ့တစ်ချိန်တစ်ခါချိန်ကြီးုံများနေတော့သွေးတိုးနေရလို့သတ်မှတ်လို့မရသေးပါဘူး။မိမိမှာသွေးတိုးရောဂါရှိနေတယ်လို့ခံစားမိရင်သွေးတိုးရောဂါရှိနေတယ်လို့တန်တရားရှိတယ်ဆိုရင်သွေးပေါင်ခြင်းကိုတစ်ရက်ကိုတစ်ချိန်နဲ့အနည်းဆုံး3ရက်စတိုက်ချိန်ပေးဖို့လိုပါမယ်။အဲ့လို3ရက်စတိုက်ချိန်ပေးလို့မှ3ချိန်လုံးသွေးပေါင်တက်နေတယ်ဆိုရင်တော့သွေးတိုးရောဂါလို့ပြောလို့ရနေပါပြီ။အဲ့တော့ဘာကြောင့်သွေးရိုးယောဂဖြစ်ရတာလဲသွေးရိုးယောဂဆိုတာမျိုးရိုးလိုက်တဲ့ယောဂတစ်ခုဆိုတာလူတိုင်းသိကြတာဖြစ်မှာပါသွေးရိုးယောဂဆိုတာမျိုးလိုက်တဲ့ယောဂတစ်ခုဆိုပေမဲ့အစီစိတ်နဲ့အငံအစာများလွန်းတဲ့လူကိုလက်လှုပ်ရှားမှုနည်းတဲ့သူခန္ဓာကိုယ်ဝါဖြိုးလွန်းတဲ့သူနဲ့စိတ်ဖိစီးမှုများတဲ့သူတွေမှာလဲသွေးရိုးယောဂဖြစ်နိုင်ပါတယ်တခါတရံစီးကျူယောဂကြောက်ကက်ယောဂနဲ့ကိုဝင်စိတ်တက်တဲ့အချိန်တွေမှာလဲသွေးတိုးနေတတ်ပါတယ်သွေးရိုးယောဂဖြစ်လာပြီဆိုရင်နောက်ဆက်တွဲဆိုးကျိုးတွေနဲ့ဘာတွေဖြစ်နိုင်လဲသွေးရိုးယောဂခံစားလာရတာကြာပြီဆိုရင်တော့နှလုံးယောဂကြောက်ကက်ယောဂအမြင့်အာယုံချုပ်ရင်းတဲ့ယောဂလေဖြတ်လေငန်းယောဂတွေအထိဖြစ်နိုင်ပါတယ်ဒီထက်ပိုဆိုးလာပြီဆိုရင်တော့ရုတ်တရက်အုန်းနောက်သေးကြောပေါက်ပြီးအသက်အန္တရာယ်ကိုထိခိုက်စေနိုင်တဲ့အထိပြင်းထန်တဲ့ယောဂတစ်ခုဖြစ်တာမို့အတန်တိတ်လူသက်သမားလို့ခေါ်ဆိုကြတာဖြစ်ပါတယ်အဲ့တော့ဆရာမတို့တွေသွေးတိုးယောဂမဖြစ်အောင်လေသွေးတိုးယောဂခံစားနေရပြီဆိုရင်လေဘလို့အစားအစာတွေကိုအတိအကျရှောင်ကျဉ်ရမလဲဆိုတာကိုဆက်ပြီးပြောပြပေးသွားမှာပါသွေးတိုးယောဂဖြစ်လာပြီဆိုလို့ရှိရင်ဝတ်သားဘဲသားကောင်းညင်အုံးသီးတံပေါက်ထောပတ်ထမင်းတို့လိုအစီများတဲ့အစားအစာတွေဒညင်းသီးစုပုတ်ကြီးမှုမြင်းဝမ်းနွေးကလေးစာတွင်းအောင်အစားအစာတို့လိုအကျော်တင်အကျော်တက်စေတဲ့အစားအစာတွေနဲ့ငပိရေငပြရေငါးစားနေတဲ့လူငံရတာလွန်ခဲ့တဲ့အစားအစာတွေကိုလည်းအတိအကျဆောင်ကျင်ပေးဖို့လိုပါမယ်။ဟုတ်ပြီ။အဲဒီတော့ဆောင်ကျင်တဲ့အစားအစာတွေကိုပြောပြပေးပြီးသွားပြီဆိုရင်တော့အတိအကျစားသုံးပေးတဲ့အစားအစာတွေကိုဆက်ပြီးပြောပြပေးပါမယ်။အတိအကျစားသုံးပေးတဲ့အစားအစာတွေကတော့ရဲရူသည်ရဲရူရွက်ရှောက်သည်ရှောက်ရွက်တန်းတလွန်သည်တန်းတလွန်ရွက်ရင်းခွာရွက်ကင်မွန်းကျင်ရွက်ပောက်ပန်းပြူရွက်ငရက်မတူရွက်ကြက်ရွက်ကြာဟင်းရွက်ဖိနှိတော်ရွက်လို့အင်းဒီရွက်တွေကိုစပေးတဲ့အပြင်အသီးနှံတွေနဲ့တင်မောသီးမဲ့ငပြောသီးမဲ့ဈီးဖြော်ရည်မကြီးဖြော်ရည်နဲ့တံမြာရည်လိုအသီးဖြော်ရည်တွေကိုလည်းစားတော့ပေးတင်ပါတယ်ဒီလိုဆောင်ရံချောင်ရံအစားအစာတွေကိုသိရှိပြီးတဲ့နောက်မှာတော့သူတို့ယောဂမဖြစ်အောင်ဘယ်လိုနေထိုင်စားတော့အောင်လဲဆိုတဲ့လိုက်နာမယ့်အချက်တွေကိုပြောပြပေးခြင်းပါတယ်အဲ့တော့သူတို့ယောဂကိုမဖြစ်အောင်သူတို့ယောဂကိုထိမ့်ညှိပေးဖို့နဲ့တက်စီကျမ်းမာစေဖို့အတွက်နည်းနည်းအညာထားတိုင်းရည်ကိုအဝတ်တော့ပါနေ့စဉ်တင့်တော်တဲ့ကိုလဲလှူရှားမှုမမှန်ပြုတ်လုပေးပါဥပမာလမ်းဆောက်တာမျိုးပေါ့အစီအစိမ့်နဲ့အငံတွေကိုလျှော့စားပေးပါစိတ်ပီစီမှုကိုလျှော့ချပြီးတော့အကောင်းမြင်စိတ်ကိုမွေးပါသက်စုလေးတင်ငန်းလှူတာမျိုးတရားထိုင်တာပရိစိတ်တာမျိုးကိုနေ့စဉ်ပြုတ်လုပေးတင်ပါတယ်ဆိုရင်တော့သွေးရိုးယောဂနဲ့ပတ်သက်ပြီးတော့ဆောင်ရံဆောင်ရံနဲ့လိုက်နာမယ့်အချက်တွေကိုသိရှိသွားလိုက်မယ်လို့မျှော်လင့်ပါတယ်ဝမ်းချန်တဲ့ပရိသတ်များအားလုံးယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုသူတလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်